Babalolo asima piebu. Babalolo babalolo asima piebu. Basta shiva oh hey, basta shiva oh hey, basta shiva oh. The tongue the darling at the shut up on the door. She's not going to the toilet, the thing be a she. Can allow she, manipulate she. The bakati. The gego lo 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 ma ha ba se she. A se pie ye be me he. Ma pie ye ma bebu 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 မာပီမာနီယာတိတ်ကန်ကောင်းနာမင်္ဂလာပါနော်မင်္ဂလာပါအလုံးမင်္ဂလာပါအခုကျမကျင်းပြတဲ့အရာကိုတည်တည်ချက်ညာဆိုပြီးတော့ကြည့်ကြပါနော်ဒီစုကြီးရခဲ့ရတာနှစ်ပေါင်းများစွာကြာခဲ့အခုထိခံတော့ဟဲ့ဒီစုကအစ်စ်ဒီစုအတုလို့ပြောတဲ့လူတွေကစမလုံးဝမကျင်နဲ့အင်းတခါပြီးတခါထက်ပြောရတဲ့လူတွေစမဆရာမတိုင်ပဲအင်းဆရာမကလည်းစူတာစူတာပဲဒီစုပြန်ယူလိုက်ပြန်ပေးလိုက်ပြန်ယူလိုက်ပြန်ပေးလိုက်လုံးဝမဟုတ်ဘူးအေးစမတိုင်ပြောလိုက်ဆရာမဒါဘလို့ဟွာတဘောနော်တဘောပြောပြတာဒီစုကဘနော်အစ်စ်တကယ်အစ်စ်တော့ဟုတ်တယ်ဒါပေမဲ့ဒီစုဘယ်လိုမျိုးစ조사ခဲ့ကျမဘယ်လိုရလဲဆိုတော့ကျမပြောပြမယ်နော်ဘယ်လိုလဲဆိုတော့ကျမအမေပတ်စံတွေကိုစုပြီးတော့ရခဲ့တယ်ပတ်စံဝီတနောင်းတွေဝီတသိန်းတွေစဲသိန်းတွေကိုရခဲ့တာအဲ့ဒီစဲသိန်းတွေနဲ့ကြောက်စာကို조사ခဲ့တာ조사ခဲ့တာကျမနိုင်အောင်조사ပြီးတော့ဗောနော်ဒီပထမစုကိုရခဲ့ရတာမဒီစာဖတ်ကြည့်တယ်မကြီးနော်ဘယ်တော့တတိကောင်လဲအဲ့လိုမျိုးမဟုတ်အစ်စ်အတုလို့ပြောတယ်လို့လဲကျမလုံးဝမကြည့်ကျမကောင်းနေရအတုထွက်တယ်ဒါအစ်စ်မအစ်စ်ဒီပထမစုရှာလို့အတုလို့ပြောတယ်လို့လဲကျမဆရာမနဲ့တကယ်သွားတိုင်ပါဒါမှမဟုတ်ဆရာမနဲ့မတိုင်ရနဲ့ဆရာနဲ့ကွာဘယ်သူမှပြည့်သွားတိုင်နဲ့အဲ့ဆရာမပြန်ပေးလို့ပြောကျမတို့ဆရာမအဲ့လိုမျိုးမဟုတ်ဘူးနော်ဆဲတာလေးတယုံကပဲသူ့လိုမျိုးပြန်ယူမဲဆိုတော့လုံးဝမရှိဘူးနော်ဘာဖြစ်လို့လဲဆိုတော့အကျစ်ကောင်းတယ်လို့အကျစ်မကောင်းတယ်လို့မတူဘူးအော်သူများစုအတုလို့ပြောတယ်ဘယ်လိုခံစားရမလဲကိုရဲ့စုကဟင်ပြောပါဦးဒါပေမဲ့ဆရာမဆရာတွေကဒီစုဆယ်တဲ့အောင်လို့ပေးခဲ့တာပထမစုနော်ထားလိုက်သူများတွေဒုတိယစုတတိယစုဘာမှမရအဲ့ဒါကျမအတူတူလာပြောတယ်ဒါအစစ်ပတ်ချီတာအစစ်အဲ့ဒီစုရပျောက်သွားလို့ရှိကျမကိုပြောရှင်လာပြောရကျမသူတို့တွေကျမပြောကျမဒီနံကန်ကနေထွက်သွားမယ်ဒါမှမဟုတ်ဒီစုလေတည်လားကျမရအောင်လုပ်ခဲ့တာဘာလို့ကြောင်လဲဒီလားကျမအမေအကြောင်းကျမအမေပတ်စံနေအများကြီးစုဒီစာကို조사ပြီးတော့ပထမစုရအောင်လုပ်ခဲ့တာအစ်စ်ရတယ်နော်အစ်စ်သူများတွေကဒုတိယပဲရတတိယမှာဘာမှမရအောင်ဒီအတိုင်းပဲကျမအတူတူပြောနေတော့ဘာဖြစ်လို့လဲဆိုတော့ကျမပဲရခဲ့ရလို့ဒီပထမစုသူများတွေဘယ်သူမှမရခဲ့အဲ့ကျမအတူလို့ပြောနေရှာဘလို့ခံစားရပြောပါဦးဟမ်ဒီစုကကျမမရခဲ့သူတို့ရခဲ့လို့ရှိပထမတဘောနော်ကျမသူတို့အတူလို့မပြောပါဘူးစမစုကျမအတူလို့လည်းပြန်မပြောသူတို့လည်းအတူလို့ပြန်မပြောဘူးအေးကျမပြောရှိတာဒါပဲနော်ဒီစုကိုမရတဲ့လူတွေအတူလို့ပြောနေတဲ့လူကျမလုံးဝမကြည့်နဲ့ကျမရေးစကိုက်တိုင်းပဲဒါမှမဟုတ်ဒီစုကိုမရခဲ့တဲ့လူတွေစိတ်ဆာပြီးတော့ကျမကိုလာပြောအတူပြောကျမတကယ်ဆရာမတိုင်ရလဲဆရာနဲ့မတိုင်ရလဲရေးစကိုက်ပို့မယ်ရေးစကိုက်ရလဲအဲ့ဒါလေးဘာမှမကြိုက်ကျမပါနဲ့ကျမဒီစုယူပြီးထွက်သွားတော့မယ်
拿来扎皮啦，芝麻鸡芝麻丝，拿来扎皮么啦？阿拉边那表在，扎扎扎扎，扎呗。Everybody get me a little money do. Anybody get me a little money do. We got a little, we got a little, we got a little. Johnny mini, mingani, make it better do. Very, very, every, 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 do. We got a little, we got a little, we got a little. Kato basirata, o sabere.Nzi yama bi chofa Osabele Aram balamaya lamaya di Are da singara singara di Aram balamaya lamaya di Aram da singara singara di Do-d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 o Do-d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 o Do-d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 o Do-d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 o